ပါစားမလားခွေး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 ပါစ
Ja, kommer jag att låna alla så där vi. Vad då vi? Vad då vi? Men jag har också en liten jobb också. Det du ser det, sjön med det, du ser det. Jag menar att jag har två va det. Jag blir här då va. Det, jag blir så här två va. Det är jag så här fan när man det där bo va. Det är så här där det går ner. Det är 1 2 va. Ja. Fångar det va. Det är med du 2 va va. ကံကပီးစပစ်ပါဗျာ။ဟာလုံးဝတောင်းနေဆွဲတော့ဘူး။အတွဲတွေအတွဲတွေ့ပြီဗျာ။တတူးအောပါဗျာ။ဖေးဘူးစပစ်ပါဗျာ။ဖေးဘူးချိုးရတော့မြင်နေတယ်အလုပ်လုပ်တယ်ဗျာ။စားပြီးမောင်းနေကြည့်နေတယ်ကျမက3 2ပါဗျခွဲမှုအရာကျော်3မဲ့ဒူးရှိမပြီးနှက်မဲ့ပါဗျရက်ကလေးဝေးဟုတ်ကဲ့ကိုမင်းမပါပါဘူးဗျကျော်ဆိုးကိုကျော်ဆိုးနိုင်ကိုမင်းမပါပါဘူးဗျပေးလို့လည်းလိုင်းရှဲလို့ပြအောင်ဗျကျဆော့ဗီဒီယိုလုပ်လို့ရဗျကောင်းတယ်ဗျာလူကြီးရကြကလည်းကောင်းနေဗျာ။ဟိုစီးသေးတယ်။ဝေးပါလေဗျာခု။ဟာရောဗျာ။မေးပါတော့လက်တာ။ဘာမှမေးဘူးဗျာ။ကွေးမှုစားပေးဗျာ။ကပိုင်းမြ6ပေးပါဗျာ။ဘာလုံးမရေရစီရစီကဲမက2 4ပါဗျာ။ပိုင်းမြ6ပေးပါဗျာ။ဟုတ်ကဲ့ကျော်လိုက်ရှိ။ကဲငပိစပစ်ပါဗျကောင်းတယ်ဗျာလိုင်းနေပါဗျာတူငပိစပစ်ကလုံးပေါက်တယ်ဗျာကဲမက3 4ပါဗျာဆက်တယ်ဗျာအောက်ခေထွက်ပါဗျာရှင်မဦးခွင့်ပြနေတာဟုတ်ကဲ့ဗျပွဲရတော့ပွဲပြီးမှပဲကြည်လာမှာပဲဗျဟုတ်ကဲ့စားပစ်ကတော့စားပစ်ဝယ်ကြတော့တာရယ်ဗျတို့ကြီးဖိုက်ကြတယ်ဗျဟိုတယ်ကဒီဘက်အရာကြောင့်မဆော့နဲ့ဒူးရှင်မဆော့နဲ့လေဗျပါစားပွဲတဲ့ကဲငပိစားပစ်တလုံးထပ်မံပေါက်တယ်ဗျခွဲမှုစားပစ်ကောင်းတယ်လို့ငပိစားပစ်လည်းကောင်းပါတယ်ဗျပျောက်တစ်မျိုးပါဗျကဲအမကတော့4 all ပါဗျကဲပြောရအားလုံးပဲမင်္ဂလာပါဗျပေးလေးကိုလိုက်ရင်ရှယ်လေးလုပ်ပေးသွားပါအောင်ဗျအားလုံးပဲကျေးဇူးတင်ပါဗျဟုတ်ကဲကဲကဲစိတ်ချမ်းသာရင်ကိုကြီးကျမ်းမာရင်ပြည့်စုံရပါဗျမကြော်ပါဘူးဗျနေမလို့ဘူးလေဒါကြီးဒါကြီးနေမလို့ဘူးနေမလို့ဘူးနော်အလားနေမလို့ကဲငပိစားပေးဗျကက်ပါလေဗျညင်းနေစားပေးကက်ခွတ်ကောင်းပါလေဗျ
ဲပြည်ကြတဲ့စောင့်မော်ရဲ့ခွဲဘူးပွဲလေးဗျဒီပွဲပြီးတော့ကျွန်တော်တဲပွဲလာမယ်ဗျပီစီတို့ဖိုးစေတို့နဲ့ကျောင်းသားတို့ဘယ်ကြီးတို့တဲပွဲလာမယ်ဗျာတုံးတုံးပွဲဗျလိုက်တာတုံးနဲ့ဒိုင်ဟူတုံးဗျကဲငပိစာပေပြောင်းထိုးတယ်ဗျကဲမတ်တို့ဖိုးအော်ပဲဗျဟုတ်တယ်ငပိစာပေတို့ဒီမှာဟုတ်တယ်ကိုကြီးကဲခွေးဘူးစားပဲတလုံးခမှန်ပေါက်သွားပါဗျာအမက5 4ပါဗျာပြောပါလားမပြောဘူးနဲ့မကြိုက်လည်းနဲ့ဖမ်းတာလေကွာရတာပဲဘာဖြစ်လဲရှောင်းနဲ့သွားမဖမ်းနဲ့ကဲ5 4ပါဗျာခွေးဘူးစားပဲဗျာကဲဒူးရှီရလဲအဲ့တိုင်းအားတိုင်းကိုထုတယ်ဗျာပိတ်တိုင်းမင်းတဲ့အတိုင်းပဲဗျာရန်ကောင်းတယ်ဗျာရန်ကြီးလို့ကောင်းတယ်ပွဲဗျာအနိုင်5ဆိုဘယ်တော့ကြီးကောင်းလဲမယ်ဒီပွဲတွေကနှစ်ဘက်ဆုံးကကတိရရှေးကြီးနေတယ်ကဲငါပြီးစားပေးဗျ4 5ပါဗျကဲ5 4ပါဗျအခွဲမှုစားပေးဗျထုတ်ချင်းလေးဗျထုတ်ချင်းတစ်လုံးထမှန်ပေါက်သွားပါလေဗျကဲ7 4ပါဗျမတိုင်းစောက်ယူအောင်ကဲထုတ်ချင်းနောက်တစ်လုံးဗျာသားလေးကရိုင်းသွားတယ်ဗျာကြပါတယ်ဗျာအဲ့တော့ကိုကြီးညီမသိဘူးဗျာခွေးဘူးကကလပ်မှာမနေတော့လားဆိုတော့မင်းကကလပ်မှာနေတော့ဆိုတော့ကိုကျွန်တော်မသိဘူးဗျာကဲပြောရအောင်မပေးလို့လိုင်းရှယ်လို့ပြောင်းဗျာဟုတ်တယ်ဗျစီးချုံမတာတော့အဲ့လိုလည်းမဟုတ်ဗျဒီနှစ်ဖက်နားလည်းပေါ်ဗျမကြိုက်လက်နဲ့ဖမ်းတာအဲ့လိုပုံစံမျိုးဗျဟုတ်ကဲ့ပါဗျ4 6ပါဗျငပိစားပြပါဗျကြက်ပေးလို့ line share လေးလုပ်ပေးပါအောင်ဗျကြက်ပြွားလေးအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါဗျကဲမက6 4ပါဗျခွေးဘူးက6မက်ငပိက4မက်ပါဗျခွေးဘူးစားပြပါဗျအာအာကပိုးစစ်ပါဗျငပိစပိလိုင်းပြောင်းထိုးမယ်နေတာဗျကြံငပိပြဆယ်ရဗျာအာအာအာဘာလို့ဘာလို့ဟိုတဲ့ကိုအောင်ကတုံးလေးနဲ့မတွဲတော့ဘူးဗျဟုတ်ကဲ့ဗျကခွေးဘူးစပိပဲဗျငပိကောင်းနဲ့တက်တယ်ဗျကြားတယ်ဗျကဖို့စစ်ပါဗျကြားပါတယ်ဗျစစ်ဖို့ပါဗျတော့ဘာလို့လဲ။ဘာရည်ဘူးလဲ။ဘာရည်ဘူးရတယ်လို့။ကြည့်လို့နော်။တရက်ရှိရဆိုပြီးတော့နော်။မပြဲနဲ့နော်။ကောင်းတယ်ဗျာ။စားပေးရိုင်းတယ်ဗျာ။ဒါခွေးဘူးစားပေးတလုံးထက်မှန်ပေါက်သွားတယ်ဗျာ။7 4ပါဗျာ။ခွေးဘူးအေရာကျော် 7 ဒူးရှင်ငပိ 4 ပါဗျာ။အာခွေးဘူးပေါ့တယ်ဗျာ။တဲ့အောင်ကလုံးလေးကြောင်းသားအတွဲဆိုရင်ကြည့်ပြီဗျာတဲ့အဲ့တော့မတွဲတော့ဘူးဗျအောင်ထွက်သွားတယ်ဗျအပိစဲဘောမိတယ်ဒူးရှီကလည်းတက်တက်ခက်ခက်ကိုနှစ်ခက်ရိုက်ချတာကောင်းတယ်ဗျ5 7ပါဗျကဲဒူးရှီပြန်ထောက်တာဗျာအဲ့ဒါထက်ကတော့အမြင်နဲ့တိုင်းပဲဗျာတော်တော်အပြောက်တယ်ဗျာကဲအမကော67ပါဗျာအမကတော့ဗျာကဲပြောရရင်အားလုံးပဲပေးလို့ line share လုပ်ပြီးပါအောင်ဗျာကျေးဇူးတင်ပါတယ်ဗျာကိုကလမရေပွဲကောင်းနေလေလာခဲ့ုံလေဗျာကိုကြီးအားလို့ရှင်ကဲ67ပါငါပြီးစပါဗျာ
随便四百遍。给快木吃呗呗。他被淹了呗，怎么回事呗？给滚钱我呗呗，快不都洗吗？我不要，抢没的滚钱我呗。给快木吃呗呗。尾巴那边，看我比啥呗？十二百呗。好点过，要得些年龄买点过，表那边年龄年表好点过，哎，快不啥呗？给主席那吃干来的，长江江子路标牌的。跟个比啥的，蓝标图的。给 A 四百的，看我们米来皮子的。白衣婆姨们都不白衣，婆姨们都不。可以那么努力，可以，可以拿手没？可以。这鬼屋啥子都包多了呗？哪一次吧呗？搞那边啥子搞呗？搞那边抢完了。这是哪一码呗？快步也叫高迈，我比杜西强五码八百，跟我比三百百。尾巴那边，跟快步飘起的龙他们跑到那边。给马家佬单四百遍，给五百来遍，给表里阿龙们第八遍、第八两遍，然后再有东的来拿东遍，给阿龙们上面阿贝帮遍。好点过去，谁给他们谁两个比较够过去？好点遍，然后土地土地说第二遍少点遍，得得，啊。给快步米来呀！给伢叫克鲁啊！不冷的天边。给那个老板四百元。给快步三百的喽，快到南头了，他们钱多的、包多的是表吧？给赚四百元。这是对吧？看这个，谁干的？别的瓜，滚来的嘛！我天呐，八楼，不，咱也八楼了，八楼嘛。你看，买那嘛物业的，你说，买那嘛物业的价格，你说，谁敢买楼的呢？哎，好点好点呗，好点有的有的房价贵嘛，贵的呗，好点呗，再有多呢，就来那呗，哦，我这种的叫那便宜呗，好呗，必须有铺铺水路的。
တပွဲကခုနမခုနမရမဒီပွဲကမိုးရင်းရလို့ပွဲနားလိုက်တယ်အငယ်ရောလှုပ်ဆင်းနေဗျအငယ်ကောင်အငယ်ကောင်လှုပ်ဆင်းနေပါဗျကဲငပိစားပြပါဗျအမကတော့ခေါချိုးဗျဒူးစစ်ပါဗျနားဟုတ်ပါရဲ့ကိုကိုဟုတ်ပါရဲ့နားတယ်ပါဗျဟုတ်တယ်တဘောတရားမှန်တယ်အကိုမှန်ပါဗျဟုတ်တယ်ဗျကဲခွဲဘူးဖြုတ်ချင်းတလုံးထက်မပေါ်ဒီတိုင်းပဲလေဟုတ်တယ်ကိုင်းနဲ့ဝင်တော့ကစားသမားအနောက်ချက်ဖြစ်မှာဗျဒါကတော့တိတယ်တွေ့ဆိုတော့ဗျအဲ့လိုပဲဝင်ထိုင်လိုက်တာဗျကစားသမားရင်းနဲ့တိတဲ့ခါကျတော့ဟုတ်ကဲ့ပါဗျအခုလိုမျိုးအကြံဉာဏ်ပေးတာအဲ့လိုဝေဖန်ပေးတာကျေးဇူးတင်ပါဗျလက်ခံပါတယ်ဗျဟုတ်ကဲ့ပါဗျကဲဒီဘက်ပြီးတယ်ဘဲဆော့ပါမယ်ဗျကံငပိပါဝါတော့ပေါက်တယ်ဗျာ7ဟုတ်ပါဗျာကဲပါဝါကောင်းတယ်ဗျာနောက်တစ်ရုံးထပ်ပေါက်တယ်ဗျာကဲ8ဟုတ်ပါဗျာကဲဟော8ပါဗျာကိုယ်ဝင်စေရဗျာငယ်ငယ်ကြီးနေအေးပြည့်ပြမိတယ်ဗျာအေးပြည့်ပါဆောင်းလိုက်တော့ဟာကေပါတယ်ဘွဲကဘသူတွေလဲဆိုတယ်ဘွဲကចောင်းသားကရုံးလေးဘယ်ကြီးဟိုဘက်ကဒိုင်ဦးဆုံးဗျပစ္စည်းတို့ဖိုးစေတို့ဗျအလျှော့ပါဗျတွဲပူတို့အနိုင်ရရှိသွားပါတယ်ဗျာကဲတယ်ဘွဲလာမယ်ဗျာအားလုံးပဲဆောင်းပြီးအားပေးပါဗျာမင်းဒီဘက်အတွင်းမှာတဲဘက်လုံးပေးမှာဗျာဟုတ်ကဲ့ပါပဲကျေးဇူးတင်ပါ